blind box လိုချင်လို့တဲ့ဘုသူမွေးနေဆိုတော့ကျွန်တော်ဝယ်ပေးလိုက်ပါမယ်မွေးနေလက်ဆောင်ပေါ့နော်18ပေါင်ဆိုတော့မွေးနေလက်ဆောင်ဝယ်ပေးလိုက်ရပါပြီခင်ဗျာ No, don't ask me. What you want it I think he wants a blind box guys I don't know why but blind box လိုချင်လို့တဲ့ဘုသူမွေးနေဆိုတော့ကျွန်တော်ဝယ်ပေးလိုက်ပါမယ်မွေးနေလက်ဆောင်ပေါ့နော်သူကလည်းကျန်းကျန်းဖက်ဖက်နော်ဟိုဝယ်စရာရှားလို့ blind box မှလိုချင်ရတယ်လို့လိုချင်တယ်ဆိုတော့ဝယ်ပေးလိုက်ပါမယ် You want it friend No, it's a shop. It's a shop. Yeah, it doesn't need to be. What about my face then? No thank you No, no, it's a good shop. Okay, all right. Look. Right. Pass me my money. Oh, it's Great. just in the drawer. Thank you. Have a Thank nice you. day. Thank you. 18ပေါင်ဆိုတော့18 6လီ9000ကျော်လာပြီမြန်မာပုံနဲ့ Yeah, there you go. Not too bad. ဝင်းလက်ဆောင်ဝယ်ပေးလိုက်ရပါပြီခင်ဗျာမူစားပြီးတော့